ဒီနေ့ဟာဆိုရင်ဒီလွယ်ကော်မျိုးရဲ့ဒီဘုရားဒီခွင့်ဖြစ်ပါတယ်ဒီနေ့ဟာဆိုရင်နေ့ငါလုံးအထိမ့်မှနေနေပေါ့နော်ဒီဟိုဒီလွယ်ကော်မျိုးမှာတမျိုးလုံးမှာရှိတဲ့ပြည်သူပြည်သားဒီမောဆိုးပူဆိုကလူတွေလည်းပေါ့နော်ဒီမှာလာပြီးတော့ဆက်နိုင်ရှင်ဆက်ကြည့်ရဲ့အတွက်ကိုလာပြီးတော့စနာပြ ထောက်ဖော်နေကြတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဒီနေ့ဟာဆိုရင်ပေါ့နော်လူတွေတိတ်ချင်းပြပါဝင်လာတာကိုတွေ့ရပါတယ်ထိုနေသူစားတဲ့ခံစားပြုနေတဲ့အမေဆက်ပြုနေမှာလည်းဒီလိုအလားတူပေါ့နော်ဆက်နိုင်ရှင်ဆက်ကြည့်ရင်လူလူတပည့်တွေလှုပ်ဆောင်နေတာတွေ့ရပါတယ်ရှင်အဒီတစ်ဖက်မှာတော့ဒီအဆိုးရရုံးနေဟိုပြည်နယ်ရုံးနေခရိုင်ရုံးနေနဲ့ဟိုပေါ့နော်မြို့နယ်ရုံးနေမှာတော့လူချုံရင်အားတွေ
ဒီနေ့22ရက်နှစ်လ2021နှစ်5လုံးရေးတော်ပုံအနေနဲ့ကျွန်တော်တို့ဒီမှာလာစုဝေးနေကြခြင်းလည်းဖြစ်ပါတယ်ဒီနေ့ဟာပုံမှန်ထက်လူရေဒီနေ့ကတော့ကျွန်တော်တို့ထွေထွေထူးထူးအများကြီးစီစဉ်စရာမလိုပြည်သူလူထုတွေကကိုယ်တိစိတ်နဲ့ကိုယ်နော်စိတ်ဓာတ်နဲ့ကိုယ်ဟာနဲ့ကိုယ်လမ်းပေါ်ထွက်လာကြတာအဲ့တော့ဒါကတော့ပြည်သူလူထုရဲ့အားပဲဒါကပြည်သူလူထုအားကြောင့်ဖြစ်လာတာခေါင်းစဉ်ကြိုက်လို့တက်လို့ရတယ်เนาะဘာဟို88လို့ပေါ့88ပဲဖြစ်ဖြစ်ခုနှစ်5လုံးပဲဖြစ်ဖြစ်ခြားခေါင်းစဉ်လည်းတက်လို့ရတို့တော့ဒီနေ့ကတော့နှစ်5လုံးလို့တက်တာပေါ့เนาะဆိုတော့နှစ်5လုံးကြောင့်မလို့လူထုတွေထွက်လာတယ်ဆိုတာမျိုးထက်ကျွန်တော်ကတော့ဒီမှာ mention ပေးချင်တာတော့လူထုကစစ်အာဏာရှင်ကိုတိုက်ချင်လွန်းလို့သူစိတ်ဓာတ်နဲ့သူဟာနဲ့သူထွက်လာတာဘယ်သူဦးတယောက်ရဲ့ဖိအားပေးခြင်းနဲ့မှဘီသူကစီယုံလိုက်လို့ဆိုရဲထွက်လာတာမျိုးမဟုတ်လို့ကျွန်တော်ကတော့ယုံတယ်အဲ့တော့ဒီနေ့နှစ်5လုံးခေါင်းစဉ်အနေနဲ့နှစ်5လုံးမှာတော့အရန်ကျင်တဲ့အားရစရာကောင်းတယ်ကျွန်တော်တို့နေရာတော်စုရတော်မှကျွန်တော်တို့ပုံမှန်စုနေကြနေရာမှာတော့မဆန်တော့လို့ကျွန်တော်တို့ဒီလိုမျိုးဝင်းကြကြဲမှာကျွန်တော်တို့လာရောက်ပြီးစုဝေးလိုက်ကြရတယ်ပေါ့နော်ဒီအားကိုကြည့်ချင်းအဖြစ်ကျွန်တော်တို့ကရားပြည်နယ်ကနော်ခရီနီပြည်နယ်ကဒီစစ်အာဏာရှင်ကိုတော်လှန်တဲ့နေရာမှာနော်တပြည်နယ်လုံးဒီပါရှိတယ်ဆိုတဲ့ဟာကိုပြတယ်ပြရုံပဲဖြစ်တယ်စစ်အာဏာရှင်စနစ်ဒီနေ့ကြားပြည်နယ်မှာပေါ့နော်လူလူထုတွေတိုင်းချီပြီးတော့มาပဲစနပြပွဲမှာပေါ့နော်ဆရာနေရှင်ရှင်စัจကြီးစနပြမှာဌာနပေါင်းစုံမှာပါဝင်လာသလိုဒီနေ့အားဆိုရင်ရဲတပ်ဖွဲ့ဝင်တူဦးထပ်မှန်ပြီးတော့စီဒီအမ်မှာပါဝင်လာတဲ့အတွက်စီဒီအမ်မှာဆိုရင်တော့လူပေါင်း85ယောက်ဟောရဲတပ်ဖွဲ့ဝင်မှာ85ယောက်ပေါ့နော်ပါဝင်နေပြီဖြစ်ပါတယ်ရှင်ဒီမတရားတိုင်းပိုက်ထားတဲ့ဆရာနာရှင်စနစ်ကိုမလိုအပ်ဘူးဒီလိုနဲ့သူစိုက်ကျင်ဖို့အတွက်ကျွန်တော်တို့ကိုယ်တိုင်လမ်းပေါ်ထွက်လာတာပါကျွန်တော်ပြောပါဦးမယ်ကျွန်တော်ကကြားပြီနေသားပါတက်တော့ဝင်ထားအစ်စ်ပါအတူမဟုတ်တော့အချို့ဒီအပိခံရမှုတွေနဲ့ရုံးကိုချက်ပြန်နေတာတော့ကျွန်တော်တို့တည်င်းကြားရတယ်သို့တော့တိကျတေချာတဲ့တည်င်းချက်လက်နဲ့ဘယ်သူတွေဘယ်ရုံးကဘယ်ဌာနကဘယ်ဝန်ထမ်းတွေပြန်တက်နေပါတယ်လို့တော့လောလောဆယ်မှာကျွန်တော်တို့ရှိမှာတည်င်းလည်းတိကျမရှိနေဘူးမသိနေဘူးဒါကလည်းနောက်တစ်ခုကပြည်သူလူထုကိုပြောချင်တာဒါကတော့ဟိုဟိုဟာပေါ့နော်တည်င်းရောင်သူတွေကိုလူထုကိုလွှင့်ပြီးတော့ပြည်သူတွေရှိကိုဒီတည်င်းတွေရောက်လို့ပြီးတော့CDI ကကြရှုံးမှာတော့မယ်လို့ပုံဖော်တဲ့ဟာလေအဲ့လိုလည်းဖြစ်မယ်လို့ကျွန်တော်တို့ထင်တယ်။ဘာဖြစ်လို့ဒီနေ့ပွဲမှာကြီးလိုက်ပါလူဝင်ထမ်းတွေအများကြီးပါလာကြတယ်ဝင်ထမ်းတွေအများကြီးပဲသူ့ရဲ့ကိုယ်ပိုင်ဝတ်စုံနေနဲ့သူ့ရဲ့စစ်ကြောင်းနေနဲ့လာချင်းအားဖြင့်ကြီးလို့ကျွန်တော်ကရားပြည်နယ်မှာဒီ CDM လောက်တဲ့အခြေအနေပေါ့လေနော်ဒီ percentage ကတော့အရန်နည်းတာတော့ကျွန်တော်တို့အရန်မနည်းဘူးလို့ကျွန်တော်ပြောလို့ရတာပေါ့လေနော်အားကောင်းတယ်အဲ့လိုပြောလို့ရတာပေါ့နော်Yeah!